ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်အခုဖာတိုင်းလုံနီလေးပြောပြပါဖြစ်ပါတယ်အာအရင်ဆုံးနှမန်เนาะနှမန်ဆိုတာတော့စီဖြစ်ပါတယ်နှမန်ထဲမှာပြီးရင်ကြက်ဥထဲမှာเนาะကြက်ဥကိုတော့ခါကြီးလို့ခေါ်တယ်เนาะကြက်ဥထဲမှာကြက်ဥထည့်ပြီးသွားရင်စင်ဖာတိုင်းထဲမှာเนาะစင်ဖာတိုင်းဆိုတာတော့ဒီခေါက်ဆွဲစင်လိုမျိုးပဲညံ့ညံ့ညိုက်စားဖြူဖြူလေးပေါ့เนาะဒါပေမဲ့မြန်မာလိုတော့မရှိဘူးเนาะကျွန်တော်လည်းမသိဘူးเนาะကြဥ့ကိုမှွေပြီးတော့မှနည်းနည်းခြောက်သွားပြီဆိုရင်အဖက်လေးတွေဖြောင်းပါเนาะအဲ့လိုလုပ်ပြီးတော့မှသူကဒီရတိုင်းစစ်စစ်လေးလိုချင်တာဟုတ်เนาะအဲ့လိုလုပ်တယ်เนาะပြီးရင်ကျွန်တော်မသိတဲ့ဟာတွေကိုကျွန်တော်ပြောပြတာမှာเนาะဟိုအနောက်မှာလိလာလို့ရတာเนาะကျွန်တော်ပုံလေးတွေနဲ့ထည့်ပေးထားတယ်ဒီထဲမှာပါတဲ့ဥစ္စာတွေကအာထွာငေါဆိုတာပဲပင်ပေါ့เนาะနောက်ပြီးတော့ထွာငေါဆိုတာပဲပင်ပေါင်တော့ပြီးရင်တုံးခိုးဆိုတာကတော့တုံးခိုးဖန်เนาะအဲ့ဒါကတော့ပဲပြာเนาะနောက်ပြီးတော့ပဇွန်ကြောက်ပဇွန်ကြောက်ကိုကုဟန်းလို့ခေါ်တယ်เนาะနောက်ပြီးတော့ကစိုင်းရွက်ကစိုင်းရွက်ကစင်းစင်းလေးတွေเนาะဟိုအတူလေးတွေဖြစ်ပြထားတာအဲကစိုင်းရွက်ကိုကြာတော့ခွချိုက်လို့ခေါ်တယ်เนาะနောက်ပါကြံသေးလဲဆိုတော့အဲတကယ်လို့ကိုကပဇွန်နဲ့စားမယ်ဆိုရင်တော့ကုမော်နော်အဲတကယ်လို့ဝတ်သားနဲ့စားမယ်ဆိုရင်တော့မုံဘောနော်အဲဒါမှမဟုတ်အတီးရွက်ဆိုလို့ရှင်တော့ဖတ်နော်တကယ်လို့အမဲသားနဲ့စားမယ်ဆိုရင်တော့နငန်းနော်နငန်းကအဲ့ဒီမှာကျွန်တော်ပြောချင်တာအဲဒီဥစ္စာကိုဖတ်ထိုင်းကိုမစားဘူးဘက်နဲ့လုပ်မယ်ဆိုလို့ရှင်ခက်ခဲနေနေရှိတယ်နော်ထိုင်းအစားအစာတွေကိုကမစားဘူးဘက်နဲ့လုပ်မယ်ဆိုရင်ခက်ခဲနေနေရှိတယ်။ဒါကြောင့်မလို့အစားအစာတခုကတော့ဟိုစားဘူးဘက်မှာလောက်တာပို့ပြီးတော့အဆင်ပြေမယ်လို့ထင်တယ်နော်။ဒါပေမဲ့သူ့ရဲ့အရသာကိုနှိစက်ဆုံးပြောပြရင်တော့ तू ကအဲခြုံတယ်နည်းနည်းလေးခြုံတယ်ပြီးတော့ချင်းနေပြီးတော့စိတ်နေနော်စိတ်စိတ်မမွေလေးနော်အဲ့လိုအရသာလေးရှိတယ်နော်။ဒီဖတ်ထိုင်းရဆိုလို့ရှိရင်အဲထိုင်းနေလဲကြိုက်တယ်เนาะဟိုကပါလက်ခီးသွားအင်္ဂလိပ်လဲကြိုက်တယ်ဒါပေမဲ့ပြည်သားတွေလဲကြိုက်ကြတာเนาะဒီဥစ္စာတစ်မျိုးလောက်တက်လို့ရှိရင်တော့တော်တော်လေးအလုံးဖြစ်တယ်เนาะဟိုအနောက်မှာဆိုလို့ရှိရင်ကျွန်တော်ထည့်ပေးထားတယ်အဲဒီမှာကျွန်တော်ပြောချင်တာနောက်ထပ်တစ်မျိုးကြံသေးတယ်เนาะအဲဟ ோம் ဒဲเนาะအဲ့ဒါကတော့ဟိုကြက်သွန်နေเนาะကြက်သွန်နေပါတယ်เนาะသူကပမာပြရအခုလေ့လာနေတဲ့ညီလေးတွေเนาะမိထားတဲ့ဥစ္စာတွေရှိတယ်ဒါကြောင့်မလို့ကျွန်တော်ကထိုင်းလို့ပြန်ပြီးပြောပြနေတာเนาะဆရာဆရာကြီးတွေကတော့ကြော်သားပါเนาะကျွန်တော်ကလည်းအမေထိုင်းအဖေထိုင်းမဟုတ်တဲ့အတွက်စကားပြောရင်တော့ဝဲမှာပဲเนาะတဲဦးကိုစီမကက်အပ်မုတ်ဖက်ဒီမကက်စင်းနေเนาะတဲဦးကိုအတက်နိုင်ဆုံးဒီဥစ္စာလုပ်မယ်ဆိုရင်မီးနိုင်ရမယ်တဲဦးနိုင်ရမယ်เนาะဒါလေးပူပူလေးတွေဆိုရှင်အရန်စားလို့ကောင်းတယ်ရောင်းလို့လည်းကောင်းတယ်ဒီဥစ္စာလူစားလည်းများတယ်เนาะအားလုံးပဲကြည့်ပြီးတဲ့အတွက်မင်္ဂလာပါကျေးဇူးလည်းတင်ပါတယ်เนาะစိုက်တယ်ဆိုရင်လေးရှယ်လုပ်ပေးပါเนาะကိုမပီသားတွေအကုန်လုံးသိအောင်လို့ပေါ့เนาะအာချေဖိုးဝမ်ဆိုတာမုံလာဥယူเนาะချေဖိုးဝမ်ဆိုတာမုံလာဥယူဖိုးပွန်ဆိုတာမြေပဲမှုံเนาะ